အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့စင်းရဲတဲ့အချင်းပေါင်းတဲ့ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်သူအဲနာပါအရာအားလုံးကကံကျမနဲ့တက်ဆိုင်တဲ့ကိစ္စတွေကြီးပဲဘယ်သူရဲ့ကံကျမကဘလို့ရှိလဲဒီပုံစံအတိုင်းပဲဖြစ်နေမှာချွေးမအကြီးလေးကိုကြည့်စမ်းပါအောင်ကလေးနှစ်ယောက်တောင်မှရှိတယ်နေအောင်ကြည့်ပါအောင်ပထမအဦးဆုံးကလေးတယောက်မွေးဖွားခဲ့ပေမယ့်အဲ့ဒါကလည်း main ကလေးတယောက်ကိုနေမွေးဖွားခဲ့တော်ပါတော့အမေရဲ့ကျွန်မပထမအဦးဆုံးကလေးကို main ကလေးတယောက်မွေးလိုက်တော့ဘာတွေများဖြစ်သွားလို့လဲ main ကလေးတွေသာလောကကြီးမှာမရှိတော့ဘူးဆိုရင်ယောက်ျားလေးတွေကိုဘလို့မွေးဖွားကြမှာလဲအန်ဂျလီကတော့ပထမအဦးဆုံးကလေးအနေနဲ့တမီ main ကလေးတယောက်ကိုမွေးဖွားခဲ့တာပါဒါကြောင့်ပဲသူ့အနေနဲ့အမြဲတမ်းပြည်တင်ပြောဆိုခံနေခဲ့ရပါတယ်ဒါပေမဲ့တရက်မှာတော့သူမရဲ့ကဘာတစ်ခုလုံးပြောင်းလဲသွားခဲ့ရပါတော့တယ်ကံကြမာတွေကမှုန်တိုင်းလိုမျိုးဝင်တိုက်ခဲ့တဲ့အတွက်သူမအရာအားလုံးကိုဆုံးရှုံးခဲ့ရပါတယ်။သူမကတော့အသက်ငငယ်ရွယ်ရွယ်လေးနဲ့ပဲမဟုတ်ဆိုးမတယောက်ဖြစ်သွားခဲ့ရပါပြီ။သူယောက်ျားဖြစ်သူကတော့ဓာတ်လိုက်ပြီးတေဆုံးကွယ်လွန်သွားခဲ့ပါတယ်။အမလီငါရဲ့တားငယ်လေးကွယ်လွန်သွားပြီးငါရဲ့တားလေးတေသွားပြီးငါကတော့လောကကြီးမှာနေရမယ့်အချိန်ကလည်းတိတ်ပြီးကြံတော့တာမဟုတ်တဲ့အတွက်ငါရဲ့ချွေးမအကြီးတားအကြီးနဲ့ပဲသွားနေလိုက်လို့ရတယ်။အခုအန်ဂျလီကသူ့ရဲ့တမင်းငယ်လေးနဲ့အတူတူဘယ်မှာသွားနေမလဲသူတို့ဘလို့နေထိုင်ကြမလဲကြည့်ပါဦးဒီမင်းကလေးကအတော်လေးကိုကန်ဆိုးတာပဲသူ့အင်ကိုရောက်လာခဲ့တာနဲ့သူ့ရဲ့အဖေငါရဲ့သားလေးကတော့ကွယ်လွန်သွားခဲ့ရပြီဒါကဒီနမိတ်မကောင်းတဲ့မင်းကလေးကြောင့်ပဲတောင်ဖြစ်သူကွယ်လွန်တဲ့ဆုံးသွားခဲ့တဲ့အချိန်မှာတော့ရခမကလည်းချွေမငယ်နဲ့သူ့ရဲ့မိမလေးကိုအင်ကနေတခါရဲမောင်းထုတ်ပြလိုက်ပါတော့တယ်သူမကတကယ်စနားစရာကောင်းတဲ့အမျိုးသမီးတယောက်ပါမိဘအိမ်မှာတော့သူမကိုလက်ခံမဲ့သူတယောက်မှမရှိပါဘူးနောက်ဆုံးဒီလိုအခြေအနေကြီးနဲ့သူမဘယ်ရီကိုရှောက်ပြီးတော့သွားနေရမှာလဲဒါရီကိုပဲစဉ်းစားနေရင်စဉ်းစားနေရင်လည်းသူမကတော့ရှောက်သွားနေခဲ့ပါလေဒီအချိန်မှာပဲလမ်းမှာတစိမ့်မိန်ကလေးတယောက်ကိုသူမဝင်တိုက်မိသွားခဲ့ပါလေဂျူဟီနင်းပါလားအေးအန်ဂျလီနင်းဟဲ့ဒါနေဘလို့ဖြစ်တာလဲအဖြူရောင်အင်ကြီးကြီးကိုဝှက်ထားတယ်လမ်းမှာလည်းကလေးလေးတယောက်ကိုခြိထားတာပါလားဒါနဲ့နင်းဒီကလေးကိုခေါ်ပြီးဘယ်ရီကိုများသွားမလို့ထွက်လာခဲ့တာလဲပြောစမ်းမအောင်အန်ဂျလီကတော့အရန်ကိုဝန်းနေနေခဲ့ပါတယ်။သူကလမ်းမှာတွေ့တဲ့သူ့ရဲ့တငယ်ချင်းကိုကိစ္စတွေအကုန်လုံးအမှန်အတိုင်းပြောပြလိုက်ပါတယ်။ဂျူဟီကလည်းသူ့ရဲ့တငယ်ချင်းကိုစာနာနားလည်သွားခဲ့တဲ့အချိန်မှာတော့အိမ်ကိုခေါ်လာခဲ့လိုက်ပါတယ်။ဂျူဟီဆိုတော့ကတော့တခြားသူမဟုတ်ပါဘူး။အန်ဂျလီရဲ့ငယ်တငယ်ချင်းတယောက်ပဲဖြစ်ပါတယ်။သူတို့ကငငယ်လေးကလေးကအတူတူကစားပြီးကြောင်တက်လာခဲ့ကြတဲ့တငယ်ချင်းခေါင်းတွေပါ။ဒီလိုနဲ့နှစ်ယောက်စလုံးကလည်းအိမ်ကိုပြောင်းလာခဲ့ကြပါတယ်။အန်ဂျလီဒီပုံစံအတိုင်းဆိုလို့ရှိရင်တော့မဖြစ်သေးဘူး။ဘဝမှာဝမ်းနဲ့စရာတွေဘလောက်ပဲကြောင်တွေးရပါစေလူဆိုတာပြန်ပြီးတော့ကိုယ့်ဟာကိုတည်ဆောက်နိုင်ရမယ်လေ။နေမှာတမီးလေးတယောက်ကလည်းရှိနေတာဆိုတော့နေနဲ့နေရဲ့တမီးလေးစာဝတ်နေရေးကိုဖြည့်ရှင်ဖို့အတွက်နေကိုယ်တိုင်အလုပ်တစ်ခုခုလုံးဝကိုဖြစ်လိုက်မယ်။ဘယ်အချိန်ထိဒီခလေးလေးနဲ့ဟိုတီတီရှောက်သွားနေမှာလဲ။အော်ဂျူဟီရဲ့ငါလည်းဘဝမှာဘာမှတည်ဆောက်လို့ဖူးတော့မဟုတ်ဘူးလေ။ဘာမှလည်းမလုပ်တတ်ဘူး။အမလီနေမေ့သွားပြီလား။ငါတို့ကြောင်တက်နေခဲ့တဲ့အချိန်တုန်းကဆိုရင်တော့နေကတတိတုံးလောက်တာအရန်ကိုကြော်တယ်လေ။နေចောင်းကိုတတိတုတ်တွေအမြဲတမ်းယူလာလို့ရှင်ငါတို့ဘလောက်ကြောင်မှအရန်အရသာရှိတယ်ဆိုပြီးလှူစားလိုက်ကြတယ်လေနေအတီးထဲမှာထည့်ထားတဲ့မဆလာတွေကလည်းအရန်ကိုကောင်းလွန်းလို့စဉ်းစားနေနေငါတရေတောင်မှကြလာပြီဟာနေမှာအရေးချင်းတွေအများကြီးရှိပါတယ်နေအဲ့ဒီအရေးချင်းကိုပဲအတုံးချလိုက်စမ်းပါနေရဲ့ဘဝတစ်ခုလုံးပြောင်းလဲသွားလိမ့်မယ်တည်လားဟုတ်တယ်ဟုတ်တယ်ငါအတီးတုတ်တာကတော့တကယ်အရန်ကိုလက်ရကောင်းတယ်ဆိုပြီးဟိုပါလိရဲ့တငယ်ချင်းတွေကလည်းအမြဲတမ်းချီးကျူးနေကြလေသူတငယ်ချင်းတွေအင်ကိုလာလေတဲ့အခါကြလို့ရှင်လဲငါကိုပဲတတိတုတ်တုတ်ခိုင်းတာဂျူဟီရေဒီလောက်တွေအားလုံးကိုလှုပ်ဖို့ဆိုလို့ရှင်တော့ပတ်စံတွေကအများကြီးကိုလိုအပ်အောင်ပါစီပွားရေးတစ်ခုကိုရင်းနှီးဖြောင်းနှံဖို့အတွက်ငါမှာဖာပတ်စံအမှမရှိဘူးအင်ကနေခြေပလာလက်ပလာနဲ့ဆင်းလာခဲ့ရတာကိုပဲကြည့်လေဒီတော့ဘာဖြစ်လဲငါနေရတငယ်ချင်းလေနေတငယ်ချင်းတယောက်လုံးရှိနေတာပဲတငယ်ချင်းဆိုတာကတစ်ချိန်ချိန်တော့အားကိုလို့ရတင်တာပေါ့နေအခုလောလောဆယ်တော့ရင်းနှီးဖြောင်းနှံဖို့အတွက်ပတ်စံကိုငါရှိကနေယူထားလိုက်နေရစီပွားရေးအခြေအနေပြန်ပြီးတော့အဆင်ပြေလာတဲ့အခါကျရင်တော့ငါ့ရဲ့ပတ်စံကိုပြန်ဆက်ဖို့ဂျူဟီရေငါနဲ့ကိုကျေးဇူးအများကြီးတင်ပါတယ်ငါဒုက္ခရောက်နေတဲ့အချိန်မှာနေငါ့ကိုအကူအညီပေးခဲ့တဲ့အတွက်နေရကျေးဇူးတွေကိုတော့ငါ့ရဲ့တပည့်အလုံးဘယ်တော့မှမမှမဟုတ်တော့ဘူးတိလားငါအခုတော့နေပေးတဲ့အကြံကိုလက်ခံပြီးတတိတုတ်ကိုပဲရောင်းလိုက်ကြောမယ်ဒီလိုနဲ့ပဲငါရဲ့တာမီရဲ့စာဝတ်နေရေးကလည်းအဆင်ပြေလာလိမ့်မယ်ဒီလိုနဲ့ဂျူဟီကလည်းအန်ဂျလီကိုစီပွားရေးလုပ်ငန်းလေးစတင်ဖို့အတွက်ပတ်စံတချို့ပေးလိုက်ပါတယ်အန်ဂျလီကလည်းဈေးထဲသွားပြီးလိုအပ်တဲ့တတိတနံတွေနဲ့မဆလာတွေလိုအပ်တဲ့ပစ္စည်းတွေအကုန်လုံးကိုတဝဲလာခဲ့ပါရီ။သူမကလှဲလေးတစ်စီးငှားပြီးနောက်မှာတော့လှဲပေါ်မှာပဲတတိတုတ်တွေကိုရောင်းချနေခဲ့ပါရီ။လက်ဆက်နေတဲ့တင်းနံတွေနဲ့လှုပ်ထားတဲ့တတိတုတ်ကိုလာဝဲစားကြပါဦး။ကျမရေကြွားလဲကောင်းတဲ့အရသာလည်းရှိတယ်။မဆလာပပလေးနဲ့အရန်ကိုအရသာရှိတဲ့တတိတုတ်တွေရမယ်နော်။
只要了谁的马上在破难的就来，咱那多来，弟弟都不会老倒霉什么哦。咱呢，阿妈也就不会过不老嘞。好个，就不会过东西吧？哥。好个好个，谁个来得大大呗？他说呢，咱那就弟弟都不会，明天稍微倒霉来吧喽。白嘴就到里口杀你了吧？你那么着，安吉丽卡来弟弟都不会倒霉了，别来吧嘞。傻逼那么着，我都搞来不要来吧嘞。刚来着，刚来着，这个杨哥也大气呀呗，这个刚呢。啊，可能也大事的，弟弟都过了，啥到三，自己对妈让妈养奶家么好苦。第六年为杜妈事业嘛，三夫人他让奶奶爷追妈呗，为杜瑞的要比的要要了比杜妈耶，弟弟都对过阿伯给查吧哩。杜妈是养比多人那么着，表表叔叔呗，英国边要拉给吧哩。杜妈英国边要拉给的看嘛着，杜妈哥不生气被查给的就一个，不生气边被来吧哩。这次我们这边嘛的就是我都开养你的车嘛，你让我过你们两边的细胞的这块老婆都占别给的。这个你不嘛不他妈无从下的拉什么好了，我的不算过了，没人等他们等个经验的也了。俺这里个老师的嘛的帮上俺当一边的地道追过，先别成为啥的养差的给吧的。都买的地里个先俺过来设备要到西龙的这张葫芦，谁的嘛会都没几个来要许多给吧的。都买的细胞的钱的个没几个先别成为你给吧的。第六年，老太老年的扎多给的看马肉，大米尿的产布，俺看了这看过，俺又来吧的。比如，都搞了都要大米里的阿舅舅，俺查了俺看了嘛，你查你开扎巴肉的。都嘛，阿老老的阿钱嘛，谁批票呢？阿老老路要不着，大米批都过来，都嘛阿老过米量可多巴的。都要大米里过椒嘛，其他开比肉阿老追过老年给巴的。第六年，俺这里搞肉，都要大碗追呢，看了也大碗追过，得查汤圆的开巴的。俺这里个嘞，这片片嘞，滴滴都熟嘞。那么那边那边几两个巴肉嘞？大江边都要晒嘛，都来个嘞，没人做不了，滴滴都追过，会有啥道理开家巴肉嘞？第那么俺这里也是把一千那个宝贝身边两个比不三对嘞，娘就上来多开巴嘞。第那那那个追马呗，都马个古巴俺这龙哥嘞，少龙难多开巴嘞。趁热的片片嘞，刚送那个嘞，看马肉，都马个滴滴都晒，几几晒过嘞，破嘞难多开巴比。第三嘛，阿老老婆阿做讲了，你要过来多查查给吧哩。都买大米嘞，希望你个阿哥说呢，等俺呢阿做个要洗罗拉给吧哩。大张都要大米嘞，过了张刚刚的张嘛，不要等张婆阿做张阿别给吧哩。今年呢，趁明说工商多开别的那嘛罗，你帮明说工商多给吧哩。你帮明说张嘛罗，希望你个嘞，不要再掉皮了呗。阿哥说呢，都嘛是要问掉皮你给吧哩。第一天追嘛呗，俺这里也。弟弟都上来个，上一级级上一撇个，别往来多给爸比。第二嘛着，你那把吃的六条个，都要上一个要了给爸的。第三嘛也，一撇嘛跑第二个张三的，排队先过三的六八的。第三都跳过来给来的，比多呢，这不苦追来不？排三的都来个地方上站呗，没落来呢喏。排三的都来要了路线，高两个弟弟都追来吧，咋了？跑五个，跳过回来的看嘛着，跑五个追来也比，俺这里个找两个俺阿点多给爸的。跑几个肉的差都没好跑步，都也有可能皮都开得里巴呗。都也吹嘛几个肉，都够应该的毛球皮来巴的。安吉丽，你罢了，第三班先说了个你别了，好吧嘞，阿妹耶，怎么个第三班先吧？咋呢，阿妹，趁你个不露皮皮的老张嘛，所有多给伢了嘞。俺老开的别追高老拽，别占股别比较看啥你伢了嘞，吹嘛嘞耶，吹嘛嘞耶，这一次就比阿妹个快了难，快了别吧。阿妹把皮佬怎么个张万的伢了嘞，没张万吧呢？阿妹的阿里那个怎么个应该你们忙超开不算呢？今天也是你的阿面目个怎么陪着嘛也那么好吧不？第一天嘛被西方你个来要拉给玩的。阿妹，这个阿妹也迷恋西方你嘞。都讲今天说了些呢，有不嘛？那么这一张下午要骗你呗？我也迷恋，好了，我也迷恋，我困了吧？阿里陈总讲，婆你个温州温博就哭了，千万你给嘞。安这里你要这个想做啥呗？弟弟都养不了，阿哥说你也得米勒个烟，找来别人打几条皮样，阿提皮素不要长皮难看的。吹毛几个鸡毛，都讲当天要买茶给别买，哎呀，阿龙白山比烟个强大，你给别买嘞，都也当天要是龙个，我讲呢，都来皮样了，皮素不要长皮看的，都也到了一个把阿龙妈妈老白呢，手段烟个好嘞，都来皮白几片拿给家的，找来着，吹毛哩，找来着，你先找的。阿里那个傻逼了，俺这里个嘞，只要看嘛，皮都开得里个，都来阿舅舅英国可多开玩的。阿哥说呢，俺这里个都也顶爱的，个巴里的嘛，不表示说你太你开玩的，都也没打算的苦龙哥办三观呀，多的多的都表示说你开玩的。老车电视被多没报名里个了，两杯毛三说的报名里被皮玩的，真的你毛三里个了，找那个身边你开玩的，都个了。
Tim San, a tên nơi go yong ni kia ba. Yanni chow nai tobi srane, tu yong ni demo mogo sabo a doa luri mia, di yau shila kebari. Chan dan garo, saipa la bane saima, lo lo ni kebari. Tuga, bound hearted momo rego. Sina, juni yong tobi yop yale yong ta kebari. Chan dan sima, ye ting only mia, di be shibari. Tuga, motu go yada shishi, tan shin lessa swane, if you see a country go be tobi yop yong tani keraba. လူတွေကလည်းသူဆိုင်ကမောက်တွေကိုဒါကြောင့်ပဲအရန်ကိုကြိုက်နှစ်တန်းနေခဲ့ကြတာပါတဖြည်းဖြည်းနဲ့ကြံတန်းရောင်းနေတဲ့မမိုးကျော်တွေကအရန်ကိုရတာရှိပြီးနမဲကြီးလာခဲ့တဲ့အတွက်ကြောင့်မို့လို့သူကဆိုင်ကနေဆိုင်ဖွင့်ရောင်းချနေုံတမကဟွန်လိုင်းကနေအော်ဒါတွေကိုလည်းလက်ခံပြီးပို့ဆောင်ပေးနေခဲ့ရပါတယ်လူတွေကဖုန်းနဲ့လည်းသူကိုမဆားနေခဲ့ကြပါပြီအခုကြံတန်းရေကျွန်တော်အတွက်မမိုးကျွတ်လေးတပွ
ဒါနဲ့တဝက်ဆိုလို့ရှင်ဘယ်လောက်ရလဲဟုတ်ကဲ့တပွဲမှတော့မိုမို6ခုပါပါတယ်တဝက်ဆိုရင်တော့4ခုပါဒါဆိုရင်တော့ပွဲအကြီး3ပွဲပဲထည့်ပေးလိုက်တော့ကြံတန်းကတော့နေ့စဉ်နေ့တိုင်းအလုပ်ကိုဒီပုံစံအတိုင်းစိတ်ပါလက်ပါနဲ့စူးစမ်းလုပ်ကင်နေခဲ့ပါတယ်ဒါကြောင့်ပဲသူရဲ့ဆိုင်လေးကစီးပွားရေးအခြေအနေအရန်ကိုကောင်းမွန်နေခဲ့တာပေါ့ကြံတန်းကမနက်မိုးလေးအစောကြီးထပြီးတော့ဈေးကိုဆော့ဆော့သွားပါတယ်သူရဲ့မမော်ထဲမှာထည့်တဲ့ပစ္စည်းတွေကိုလည်းလက်လက်ဆက်ဆက်ဝယ်ယူခြင်းနဲ့အတွက်ကြောင့်ပါသူကဟင်ဒီဟင်ရွက်နဲ့လိုအပ်တဲ့မစလာတွေအကုန်လုံးကိုလည်းလက်လက်ဆက်ဆက်ဝယ်ယူပြီးတော့ထည့်ပေးခဲ့ပါတယ်ဈေးတွေကိုသွားပြီးတော့မှတော့သူကလက်ဆက်နေတဲ့ဟင်ဒီဟင်ရွက်တွေတင်ကဲစီမစလာဓာတ်တွေအကုန်လုံးကိုဝယ်ပြီးတော့အင်ကိုပြန်လာခဲ့ပါတယ်တရက်မှတော့ဂျန်တန်ဆိုင်ဖွင့်ပြီးမုတ်ရောင်နေခဲ့တဲ့အချိန်မှာပဲကောင်းလေးတယောက်ကသူရဲ့ဆိုင်ကိုရောက်လာခဲ့ပါတယ်သူကတော့အတော်လေးကိုစိုးရင်ပူပန်နေတဲ့ပုံစံပေါက်နေခဲ့ပါတယ်အကိုကြီးအစဉ်ပြေမယ်ဆိုလို့ရှင်တော့အလုပ်လေတစ်ခုလောက်ကျွန်တော်ကိုပေးလို့ရမလားကျွန်တော်နေမကောင်းဖြစ်နေလို့ပါပတ်စံကလည်းအရန်ကိုလိုအပ်နေတယ်ကျွန်တော်စီမှာဘာမှလည်းမရှိတော့ဘူးကျွန်တော်ဒီမြို့ကိုအခုမှရောက်လာတာကျွန်တော်လူတွေအများကြီးစီကနေပြီးတော့အလုပ်တောင်းကြည့်ခဲ့ပြီးပြီဒါပေမဲ့ကျွန်တော်ကိုဘယ်သူမှအလုပ်တစ်ခုမပေးကြဘူးလေဒီကလူတွေကအကိုအကြောင်းကိုပြောပြနေရတဲ့ကျွန်တော်ကလည်းအကိုစီကိုပဲလာခဲ့လိုက်ကြပါကျွန်တော်စူးစမ်းပန်းစားနေတိတိကျကျအလုပ်ကိုလုပ်မှာပါအကိုကြီးအကိုကြီးဆိုင်မှာအလုပ်လုပ်ပြီးတော့ကျွန်တော်ထမင်းနှစ်နှံဘိုင်ဝတ်အောင်စားရတယ်ဆိုရင်ပဲလုံလောက်နေပါပြီ။ဘာမှချက်ပြီးတော့မလို့ကျင်တော့ပါဘူး။ကျွန်တော်သာဒီမှာအလုပ်တစ်ခုရသွားရင်တော့ကျွန်တော်ရဲ့အသက်ကြီးနေတဲ့အမေကိုကြီးလည်းအစာငတ်ပြတ်ခံပြီးနေစရာအကြောင်းမရှိတော့ဘူးလေ။အင်းကြီးတွေကလည်းစုပ်ပြဲနေပြီးတော့တနာစရာကောင်းတဲ့ကောင်းလေးရဲ့အဖြစ်ဖြတ်တွေကိုကြားသိကြရတဲ့အခါမှာတော့ဂျန်တန်ကလည်းအတော်လေးကိုတနာသွားခဲ့ပါရဲ့။တကယ်မှာတော့ကျန်တန်ရဲ့စီးပွားရေးအခြေအနေကလည်းကောင်းမွန်လာခဲ့တဲ့အတွက်ကြောင့်မို့လို့ဆိုင်းမခိုင်းဖို့အတွက်လူတယောက်ကိုလည်းကျန်တန်အနေနဲ့အမှန်တကယ်လိုအပ်နေခဲ့တာပါ။ကောင်းပြီကောင်းပြီဒါဆိုလို့ရှင်တော့မင်းငါရဲ့ဆိုင်မှာအလုပ်လုပ်လို့ရပါတယ်။တခုတော့ရှိတယ်ငါစီမှာအလုပ်လုပ်မယ်ဆိုလို့ရှင်တော့စိတ်ပါလက်ပါနဲ့ရိုးသားဖြောင်းမတ်စွာနဲ့မင်းအလုပ်လုပ်မှဖြစ်လိမ့်မယ်။မင်းဘာအမှားတစ်ခုမှအလုပ်လို့မဖြစ်ဘူး။မင်းရဲ့အမှားတစ်ခုကြောင့်ငါရဲ့ဆိုင်နာမည်ပြတ်သွားမယ်ဆိုလို့ရှင်တော့မကောင်းဘူးပေါ့ကွာ။ငါဒီနာမည်တစ်လုံးရဖို့အတွက်တပွားအောင်စူးစမ်းလာခဲ့ရတာ။မဟုတ်တာအကိုရဲ့ဘာမှလည်းအရန်ကြီးစိတ်ပူမနေပါနဲ့ကျွန်တော်အလုပ်ကိုစူးစမ်းပန်းစားနေတော့ပါမယ်အကိုရဲ့ဆိုင်လည်းနည်းမပြတ်စေရပါဘူးစိတ်ချပါဒီလိုနဲ့ကျန်တန်းကလည်းအလုပ်လာကြောင်းနေခဲ့တဲ့ရဂူးဆိုတဲ့ကောင်လေးကိုသူရဲ့ဆိုင်မှာခေါ်ထားခဲ့ပါတယ်ရဂူးဆိုင်ကိုရောက်လာခဲ့ပြီးတဲ့နောက်မှာတော့ကျန်တန်းကလည်းအတော်လေးကိုအားကိုးခဲ့ရပါတယ်သူရဲ့အလုပ်တွေတဝက်လောက်တတ်တာသွားတယ်လို့ကိုခန်းစားလိုက်ရပါတယ်ကျန်တန်းကဈေးသွားတဲ့အခါမျိုးဆိုလို့ရှင်လည်းရဂူးကိုသူနဲ့အတူတူပဲခေါ်သွားခဲ့ပါတယ်ရဂူးကလည်းကျန်တန်းနာမှာနေနေအလောက်ကိုဘလို့လောက်ရလဲဆိုတာကိုကောင်းကောင်းကြားသွားခဲ့ပါတယ်။ကျန်တန်းကလည်းရဂူးကိုအလောက်ဘလို့လောက်တက်ရမလဲဆိုတာကိုသင်ပေးခဲ့ပါတယ်။ရဂူးရေမင်းကအခုဆိုရင်တော်လေးကိုကြော်နေပြီ။ငါ့လိုမျိုးပဲအရသာရှိတဲ့မိုမိုကြော်တွေကိုမင်းကြော်တက်နေပြီ။မင်းလောက်တဲ့မိုမိုကြော်တွေကလည်းတကယ်အရန်ကိုအရသာရှိတယ်ရဂူးရဲ့။အခုဆိုရင်မင်းကဆရာကြီးကိုဖြစ်နေပြီဆရာကြီး။အကိုကျန်တန်းရေတကယ်တော့အကိုရဲ့ကျေးဇူးတွေကြောင့်ပဲကျွန်တော်လောက်တက်သွားခဲ့တာပါ။ကျွန်တော်ရဲ့ဘဝမှာအရန်ကိုလိုအပ်နေခဲ့တဲ့အချိန်မှာအကိုကကျွန်တော်ကိုအကူအညီပေးခဲ့တယ်။ဒါကြောင့်ပဲကျွန်တော်ဒီနေ့အခုလိုမျိုးအရသာရှိတဲ့မမော်တွေကိုကြော်တက်သွားတာပေါ့။အကိုသာအရင်ကကျွန်တော်တို့ကိုအကူအညီပေးခဲ့ဘူးဆိုရင်တော့ကျွန်တော်နဲ့ကျွန်တော်ရဲ့အမေဘယ်လိုတွေဖြစ်နေအောင်မလဲဆိုတာကိုစဉ်းစားလို့တော့မရဘူး။ရဂူရေဒါကတော့မင်းရဲ့စူးစမ်းအားထုတ်မှုတွေနဲ့တတ်ဆိုင်ပါတယ်။ဖျားသခင်ကစူးစမ်းအားထုတ်မှုရှိပြီးရိုးသားဖြောင်းမတ်တဲ့သူတွေကိုဘယ်တော့မှအငတ်မထားပါဘူးကွာ။မင်းကအမြဲတမ်းရိုးသားဖြောင်းမတ်စွာနဲ့အလုပ်ကိုလုပ်နေမယ်ဆိုလို့ရှိရင်တော့အောင်မြင်မှုတွေကိုမင်းတနေ့ကြလို့ရှင်တော့ရရုပ်ပိုင်းဆိုင်ခွင့်ရသွားလိမ့်မယ်။ကဲဒါဆိုလို့ရှင်တော့မမိုတွေကိုအများဆုံးကြော်လိုက်တော့ပကံထဲမှာထည့်ပြီးမှားထားတဲ့သူတွေအကုန်လုံးကိုလည်းသွတ်ဖို့ပေးရအောင်မယ်လေဟုတ်တယ်မလား။ငါတို့ဒီပုံစံအတိုင်းစကားတွေပဲများနေကြမယ်ဆိုရင်တော့ဆိုင်ကိုရောက်လာတဲ့ဝဲသူတွေအကုန်လုံးပြန်ပြေးသွားကြလိမ့်မယ်။အမြန်လို့အကိုကလည်းဗျာဒါကဘလို့လို့ဖြစ်နိုင်မှာလဲ။အကိုရဲ့ဆိုင်ကိုရောက်လာတဲ့ဝဲသူတွေကမုတ်မစားပဲနဲ့ပြန်သွားတယ်ဆိုတာဘယ်တော့ကရှိဘူးလို့လေ။အကိုရေဒီမှာကျွန်တော်မမိုတွေကိုကြော်ထားပေးပြီးသွားပြီနော်။အကိုနှစ်ပွဲမှားထားတာဟုတ်တယ်မလား။ရော့ဒီမှာရပါပြီ။အကိုကတပွဲအပြည့်ယူမှာဟုတ်တယ်မလား။
အကိုရေမင်္ဂလာပါအကိုရေဘလို့လဲနေလို့ထိုင်လို့ကောင်းရဲ့လားငါမင်းကိုပထမတွေကတတိပေးထားတယ်လေငါရဲ့ဆိုင်နားကိုတော့မှလုံးဝမလာပါနဲ့ဆိုတော့ဒါဆိုရင်မင်းငါရဲ့ဆိုင်ကိုဘာကိစ္စရှိလို့ရောက်လာခဲ့ရပြန်တာလဲဩဒီလိုလားအခုဆိုရင်အကိုကဆိုင်မှာဝန်ထမ်းအစ်တယောက်ကိုတော့မှခံထားသေးရဲ့ပေါ့လေကောင်းတယ်ကောင်းတယ်အရင်ကောင်းတယ်ကျွန်တော်ကတော့အကိုကအလောက်ကနေဘာအကြောင်းပြချက်မှမရှိဘဲနဲ့ထုတ်ပယ်ပြလိုက်တာပြန်ပြီးတောင်းမနာတော့မှအလောက်ကိုမခေါ်ခန့်ခဲ့ဘူးဘာပြောတယ်မင်းဘာအပြစ်မှမလုပ်ထားခဲ့ဘူးဟုတ်လားမင်းကိုလိန်ခဲ့တယ်မင်းငါရဲ့စီးပွားရေးကိုထုံးနဲ့ထိုးခဲ့တာပဲကျွရွနေတဲ့မမိုတွေကိုကြော်ဖို့အတွက်ငါကအရသာရှိပြီးကောင်းမွန်တဲ့ဒိန်ခဲတွေနှုတ်ခဲတွေကိုပဲအသုံးပြုခဲ့တာမင်းကတော့မကောင်းတဲ့မလတ်ဆက်တဲ့ဒိန်ခဲတွေနှုတ်ခဲတွေကိုအသုံးပြုခဲ့တယ်ဒါကဝဲသူတွေအတွက်ဘလောက်တောင်မှထိခိုက်နေတာလဲဆိုတာကိုသိရလားမင်းကြောင့်ပဲငါရဲ့ဖောက်တဲ့တွေအများကြီးငါရဲ့ဆိုင်မှာလာမစားကြတော့ဘူးမယိုးသားတဲ့သူတွေအလောက်ကိုအသေးချာမလုပ်တဲ့သူတွေအတွက်ငါရဲ့ဆိုင်မှာဘာနေရာမှပေးစရာအကြောင်းလည်းမရှိဘူးထွက်သွားငါလောက်ခဲ့ရလို့တွေအကုန်လုံးကအမှန်တွေကြီးပဲမင်းကမကောင်းတဲ့ကောင်မလို့ငါမင်းကိုအလောက်ကနေထုတ်ပယ်ပြလိုက်တာပေါ့ကဲသွားသွားသွားငါတို့အခုချိန်မှာအလောက်လုံနေကြတာနော်လာပြီးတော့မနှောက်ရှက်နဲ့ထွက်သွားဟာအကိုကလည်းဗျာကျွန်တော်ကိုဒီအတိုင်းကြီးတော့မောင်းမထုတ်လိုက်ပါနဲ့ကျွန်တော်ကိုကြွရွနေတဲ့မမိုးတပွဲလောက်တော့ကျွေးပါအောင်ကျွန်တော်မဟုတ်စားချင်လို့လာခဲ့တာပတ်စံပေးမယ်ပတ်စံကျွန်တော်အလကားစားမှာမဟုတ်ဘူးရကူရေဒီကောင်ကိုမမိုးကြွကြွလေးတပွဲကြော်ပြီးတော့ထည့်ပေးလိုက်စားပြီးသွားလို့ရှင်တော့သူပြန်သွားလိမ့်မယ်အခုရောက်လာတဲ့သူရဲ့နာမည်ကတော့ Ramesh ပဲဖြစ်ပါတယ်။သူကတော့တကယ့်ကိုမကောင်းတဲ့သူမယိုတာမဖြောင့်မတ်တဲ့သူတယောက်ပဲဖြစ်ပါတယ်။အမြဲတမ်းကလိန်ကချစ်ကြဖို့ပဲစဉ်းစားနေရတဲ့သူပါ။အရင်တုန်းကဆိုရင်တော့သူကကြံတန်းရဲ့ဆိုင်မှာအလုံးလုံးနေခဲ့တဲ့အလုံသမားတယောက်ပေါ့။သူကကြံတန်းရဲ့ဆိုင်မှာအလုံးလုံးနေခဲ့တဲ့အချိန်တွေတုန်းကမယိုမသားတဲ့နီလန်တွေကိုအတုံးပြုတ်ပြီးမမိုးတွေကိုကြော်ခဲ့ပါတယ်။ဈေးသွားခိုင်းခဲ့တဲ့အခါမှာတော့မကောင်းတဲ့ဒိန်ခဲတွေနှိုးခဲတွေကိုဝယ်လာပြီးတော့မမိုးထဲမှာရောထည့်ခဲ့ပါတယ်။မကောင်းနဲ့အရေးသမမီတဲ့ပစ္စည်းတွေကိုရောထည့်ခဲ့တဲ့အတွက်ကြံတန်းရဲ့မမိုးကျော်တွေကအယတာမရှိတော့ပါဘူးဒီအတွက်ကြောင့်ပဲသူရဲ့ဆိုင်မှာဝယ်စားခဲ့ကြတယ်ဝယ်သူတွေအများကြီးကလည်းသူရဲ့ဆိုင်ကိုမလာကြတော့ပါဘူးဒီနောက်မှာကြံတန်းကရမေ့ရှ်ကိုအလောက်ကထုတ်ပြီးနောက်မှာတော့သူရဲ့ဒေါ်စာအားထုတ်မှုနဲ့လက်ဆက်ပြီးကောင်းမွန်တဲ့ပစ္စည်းတွေကိုတုံးဆွဲပြီးတော့အယတာရှိတဲ့မမိုးကျော်တွေကိုပြန်လည်ရောင်းချခဲ့ပါတယ်ဒီနေ့မှာသူရဲ့ဒေါ်စာအားထုတ်မှုတွေကြောင့်ပဲသူရဲ့စီးပွားရေးအခြေအနေကတဖန်ပြန်လည်ကောင်းမွန်လာခဲ့ပါတယ်ပါလို့လဲဆိုတော့အခုချိန်မှာတော့သူရဲ့ဆိုင်မှာအလုံးလုံးနေတဲ့အလုံးသမားက Ramesh လိုမျိုးမယိုးသားတဲ့သူမဟုတ်ပါဘူးဒီလိုနဲ့ Ramesh ကလည်းအရသာရှိပြီးကြွရွာနေတဲ့မမိုးကျော်လေးကိုစားပြီးပြန်သွားခဲ့ပါတယ်နောက်နေ့မှာတော့ကြံတန်းကတိတ်ပြီးနေမကောင်းတဲ့အတွက်ဆိုင်ကိုလာတာနည်းနည်းနောက်ကျသွားခဲ့ပါတယ်ဒီအချိန်အတွင်းမှာရကူကတော့ဆိုင်ကိုအကောင်းဆုံးအောင်ပြင်ဆင်ပြီးတော့ဖွင့်ထားခဲ့ပါပြီဟေးကွာငါဒီနေ့နောက်ကျသွားတယ်ခေါင်းကလည်းနည်းနည်းကိုက်နေရတယ်ကျွာကအဖေနဲ့မိကလည်းဒီနေ့ရောက်လာတယ်လေသူတို့အတွက်ပြင်ဆင်ပေးနေရတာနဲ့ပဲနည်းနည်းလေးနောက်ကျသွားတာဒါနဲ့မင်းဆိုင်ဖွင့်ဖို့အတွက်အရာအလုံးပြင်ဆင်လို့ပြီးသွားပြီမလားဟုတ်ကဲ့ပါအကိုကျွန်တော်အလုံးပြင်ဆင်ပြီးသွားပါပြီမမိုးရီအကုန်လုံးကိုလည်းတေချာပေါင်းချပါရီအကိုကပဲကျွန်တော်စောင့်နေခဲ့တာအကိုမနေ့ကကျွန်တော်ကိုဇေဝဲခိုင်းနေမလားဇေဝဲပြီးတော့ဒီမှာပတ်စံတွေပို့နေပါသေးတယ်ဒီပတ်စံတွေကိုပြန်ယူထားလိုက်ပါဦးအေးဟုတ်ပြီဟုတ်ပြီပေးပေးအကိုကြံတန်းကြီးကျွန်တော်အတွက်မမိုးကျွတ်ကျွတ်လေးနှစ်ပွဲလောက်ထည့်ပေးပါအောင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အခုပဲထည့်ပေးလိုက်ပါမယ်ဝဲသူကမုတ်တွေစားပြီးနောက်မှာတော့ဒေါသတွေအရန်ထွက်သွားပြီးတော့ကြံတန်းကိုပြောလိုက်ပါတယ်ဘလို့ဖြစ်ကြလဲအကိုကြံတန်းရဲ့ခမရအရင်ကလို့အရသာရှိတဲ့မမိုးတွေကိုမကြောက်တတ်တော့ဘူးလားဒါကဘလို့အရသာကြီးလဲအရင်တုန်းကအရသာနဲ့တစမ်းမှလည်းမတူဘူးကောင်းလည်းမကောင်းဘူးခမရကြောက်ထားတဲ့မမိုးတွေကခါနေတယ်လို့ပဲအရသာလည်းတစမ်းမှမရှိဘူးနေပါဦးခါတယ်ဒါဘလို့လို့ဖြစ်နိုင်မှာလဲကျွန်တော်အခုပဲတစ်ချက်လောက်ကြည့်လိုက်ပါဦးမယ်ဘာဖြစ်လို့ခါနေရတာလဲဆိုတော့ကိုလေဒီလိုအမှားမျိုးတော့တစ်ခါမှမဖြစ်ဘူးပါဘူးဒီလိုနဲ့ကြံတန်းကလည်းမမိုးကျော်ပြီးစားကြည့်ခဲ့တဲ့အချိန်မှာအရသာမရှိတော့တဲ့အတွက်သူကိုယ်တိုင်လည်းထွေးထုတ်ပြလိုက်ပါရီမမိုးကျော်ရီကတကယ်ပဲခါနေခဲ့တာပါဒီလိုနဲ့ဝယ်သူတွေအကုန်လုံးကလည်းဒေါသအရန်ထွက်ပြီးတော့သူရဲ့ဆိုင်ကနေထွက်သွားခဲ့ကြပါရီအဒီနေ့မှာတော့ကြံတန်းလည်းဆောင်းရှုံနေတာမျိုးတွေအများကြီးကိုရင်ဆိုင်ခဲ့ရပါရီနေပါအောင်ရကူရဲ့ဒီနေ့မမိုးကျော်ရီအကုန်လုံးကိုမင်းကိုယ်တိုင်ပဲကြော်ခဲ့တာမဟုတ်ဘူးလားဘာဖြစ်လို့ဒီလောက်ကြာမှခါနေရတာလဲဒါဘလို့ဖြစ်သွားတာလဲဆိုတော့ကိုတော့ငါကိုယ်တိုင်လည်းလုံးဝအားမလဲတော့ဘူးငါမင်းကိုစိတ်ဆိုးမှလည်းမဟုတ်တယ်လို့မျိုးဒေါသထွက်မှလည်းမဟုတ်ဘူးငါကအမှန်အတိုင်းပြောပြစမ်းဒါရီအကုန်လုံးကဘာဖြစ်လို့ခါနေရလဲဘလို့ဖြစ်ပြီးတော့ဒါရီဖြစ်သွားခဲ့ရတာလဲအကိုကြံတန်းကြီးကျွန်တော်ပြောတဲ့စကားကိုယုံပါကျွန်တော်ကအကိုကြော်တဲ့ပုံစံအတိုင်းပဲမမိုးရီကိုကြော်ခဲ့တာဘာတစ်ခုမှလိုအပ်ချက်မရှိအောင်လို့လုပ်ခဲ့ပါတယ်ဒါပေမဲ့ဘလို့ဖြစ်ပြီးတော့ခါသွားတာလဲဆိုတာကိုကျွန်တော်လည်းမသိတော့ဘူးဒါနဲ့ကျွန်တော်အဆိုင်ကိုအစောကြီးရောက်လာပြီးတော့မမိုးရီလုံးနေခဲ့တဲ့အချိန်မှာပဲအကိုရဲ့ဆိုင်မှာအရင်တုန်းကအလုံးလုံးခဲ့တဲ့ Ramesh ဆိုတဲ့သူလည်းရောက်လာသေးတယ်သူရဲ့လက်ထဲမှာတော့ကျဟင်းကားသီးဖြော်ရည်တပလင်းကင်လာခဲ့တယ်သူကကျွန်တော်ကိုမေးတယ်မမိုးရီလောက်ဖို့အတွက်အချိန်ဘယ်လောက်တောင်မှကြာအောင်ပါလဲတဲ့ကျွန်တော်ကလည်းမရသေးဘူးအချိန်လိုသေးတယ်ဆိုပြီးတော့ပြောလိုက်တယ်သူကခွတ်တစ်ခွတ်လောက်ပေးပါအောင်ဆိုပြီးတော့ကျွန်တော်စီကနေတောင်းသေးတယ်သူကဖြော်ရည်ကိုအိမ်နဲ့ယူလာခဲ့တာတဲ့ခွတ်ထဲမှာထည့်ပြီးတော့တောက်ချင်တယ်ဆိုပြီးပြောတာနဲ့ကျွန်တော်လည်းသူ့ကိုခွတ်ယူပေးလိုက်တယ်
ตัวเว้ยจะคู่คู่เราตัวอะไรเราไม่เข้าเราบ่าวเนาะบ่าวเลยสรุปตัวก็จะน้อยเอชมาพี่ชายก็เราตั้งมาตัวเก็บบุหรี่แต่แกเราจะน้อยคอยอยู่ไปในเนี่ยตัวก็ได้ไปเยอะอายุไม่ใช่เลยมีบุจี้อะไรตัวยาวลาไปเยอะจะคู่คู่เราตัวอะไรเราจะน้อยก็เราเทเนี่ยกูตีบีตีบีบ่าวเราเลยสรุปงาตีตัวบีอะไรลูซูก็งาพี่ยังไปเยอะแล้วสาเชเนี่ยบีงาตัวก็เล่าว่าจะมาไปบุตัวก็จะคู่คู่เรามาก็พี่จะไม่งาคู่จะเชนเชียวใจยังไม่รบิชก็เย่เชียวเลยเชนอ่ะแม่ใจเปลี่ยวเปลี่ยวเลยไหมอโก้จะนอนเล่จะดูเล่หลักเหมจันดันก็เล่รักูเนี่ยจะดูเยสักแห่งตัวบีดอรบิชก็ใจจังไรปารีเชอรี่ก็จะเอาเด็กจะมาลูรบิชก็เล่แม่ใจเปลี่ยวเปลี่ยวเขี่ยปารีตัวก็เป็นมูมาสลาเรม่าจะให้งาดีพ่อยรีเทตัวเขี่ยบ้าจะคุณเอาไม่แม่นอโก้วัยตุรีก็น้องก็มอตรีก็เปลี่ยนไปตัวเร่เฉยมาอโก้บอกพี่ลูกจะน้องก็ท้อตามช่วยยาอะไรแต่แกส่วนยังอันนี้มอตรีก็น้องก็จะน้องไปเล่าทากันอะไรรักูโชว์ตาพี่มามูชีรานีก็เลยก็เชื่อจารันเองก็ดูเดียวยี่มีน่าพอมาแล้ววันก็พอเลยงั้นเมื่อก็ลงเกเรนั่นเราเทก็จะตีชะตาตีนี่เกเรปีเดียวมันก็ลงก็เมื่อก็ไปสั่งเรียนนี่เกเรใช่ไหมเลยในสิ่งใดงั้นสิ่งเว็บบีโป้ตลอดไปสั่งก็เว้ยเมื่อก็เอาไปยังเขียเมื่อก็ชุดอับช่างมาเรดูสระก็งั้นอะไรเกเรก็ตีบาร์เลยถ้าจะเอาชาร์ทคู่แบบเชียร์เมื่อสบีเดียวงั้นตันเดียววันนี้เกเรคู่บ้ามาสิบมันบาร์เนี่ยรเมชเลยพี่จะขันลายบีสระเส้นพี่ตัวบีตรงนี้ละท่านเนี่ยมันบีตัวเองเนาะตัวเล่วก็ไปยังเลยตัวเลยเมื่อรักูก็เลยจันทันเนี่ยจะจูบยันตัวเขบาร์เลยวัยตุเรียกองลงก็เลยมันจะเอากูตีตัวเรียใช่มาร์ตัวยังใส่มาหน้าเขาเปล่าอาปีเกจาวารีทีวีดีโอเลี้ยงก็ใจในตาเดชสวยเนาะจมารีย์ชาแนลเลี้ยงก็ไลค์ลงไป subscribe ลงไปเขบาร์เนาะ